အာလုံးမင်္ဂလာပေါင်းတဲ့ခန်းကြောင်းတဲ့ဥရုံဤဖြစ်ပါစေလို့နှုတ်ခွန်းဆက်ပါရယ်။အွန်လိုင်းကနေပြီးတော့ကြည့်ရှုကြားတဲ့ဝတ်ပြုကူဝေကြတဲ့ကျွန်တော်ရဲ့ယုံကြည်သူညီကိုမောင်နှမများအသိအသင်သားများဆရာသမားများဧည့်သည်အားကရုများအားလုံးပေါ်မှာဖရားသခင်ပေးထားတဲ့ဥပဒ္တော်လေးနဲ့ဆိုင်တဲ့ဂရုတော်ကောင်းကြီးမင်္ဂလာများအို့တင်လို့ပေါ်မှာ ကျယ်ဝါစွာတွန်လောင်းချပြီးမဆပါသည်လို့ကျွန်တော်နဲ့စုံမကောင်းတောင်းပါတယ်။ဆရာကြီးရွေးချယ်ထားတဲ့ကြံကျဲကိုကျွန်တော်ဖပြချင်းပါတယ်။ဘာမှတွိနိုင်တယ်လဲဆိုတော့အေးဖဲဩရဆာအခန်းကြီး1အခန်းငယ်63မှာတွေ့ရပါတယ်။ကျွန်တော်စိတ်နှလုံးတကားဖွင့်ပြီးတော့နှလုံးတွင်းထားကြရအောင်။အေးဖဲဩရဆာအခန်းကြီး1အခန်းငယ်63မှာဖရာထခင်နှုတ်ကပတော်ကဘယ်လိုလာတယ်လဲဆိုတော့တင်တို့ဒီလေကဲတင်တော်မူချင်းအကြောင်းနဲ့ရှင်တော်အေးဦးလီတရားဓိဟုတော် သမတရားကိုကြားနာရ၍သူခရစ်တော်ကိုယုံကြည်ပြီးမှဂတိတော်နှင့်ရှင်သော၊တန်ရှင်သောဝင်တော်၏ဒိသိတ်ခခြင်းကိုခံရကြပြီ။နောက်ထောက်ဖတ်ပြချင်ပါသေး။ဧဖေရောសាခံ1:23တင်တို့သည်လည်းကဲ့တင်တော်မူခြင်းအကြောင်းနှင့်ရှင်သောအင်္ဂလီတရား ది ဟုသောသမတရားကိုကြားနာရ၍သူခရစ်တော်ကိုယုံကြည်ပြီးမှဂတိတော်နှင့်ရှင်သော၊တန်ရှင်သောဝင်တော်၏ဒိသိတ်ခခြင်းကိုခံရကြပြီ။ဖတ်သွားတော်ကြမ်းကျဲပေါ်ပါတော်လည်းကောင်းကြားနာရတဲ့ ညီကိုမောင်နှမအားလုံးပေါ်မှာဖရာသခင်ဥပုပ်တွေနဲ့ဆိုင်သောဂရိတော်ကောင်းကြီးမင်္ဂလာများကြွယ်ဝစွာတွန်လောင်းချပြီးမဆပါစေလို့ကျွန်တော်နဲ့စုမှုကောင်းတောင်းပါရစေ စီစဉ်ပေါ်မှာကောင်းကြီးမင်္ဂလာတက်ရောက်စီဖို့တော့အားလုံးယူဒီဆိုတာဥညွံ့ပြီးတော့တို့တို့စုတောင်းကြရအောင်လူတတ်တော်အားလုံးရတ္တဘာ6ရက်တွင်ພັນစဉ်ပိုင်တာ၍တတ္တမဏိယဲ့၌ငြိမ်းဥစွာနေတော်ကောင်းကြီးပီတော်မူသောພັນစဉ်ရှင်ကဲ့တင်ရှင်မေတ္တာရောရှင်ဖပဖြာတိကគ្រောရှင်ကြီးဥတော်ကြောင့်ရတ္တဘာလုံးဘီးနေကင်းရှင်းစွာတွာလာလှူရှာအသက်ရှင်ခွင့်ရရှိပြီးဤတာတော်ဥရောနေညာဥယံချိန်၌အတူတက ကော်ရှီန်ကြီးစုတော်ပြောင်းတော်ချင်းတွေပြန်လဲတိုးဝင်ချစ်ကတော့ခွန့်ဂုံတော်ချင်းမွရတော့အခွန့်ကော်ရှီန်ဌာနမနုကပတည်င်းစကားများလိလာသိရှိရမိခွန့်ကော်ရှီန်ထရော်နိုင်စုတောင်းပထနာပြုပြတော်အခွန့်အရေးကိုပြန်လဲရရှိသေးတဲ့ကော်ရှီယာခြေစုတယ်မာဤဂုံတော်ချင်းမွပါဤချင်းမွမကုန်နိုင်ပါရှိဆိုတာကျွန်တော်တူးစီတူးစီ night ပါလာခဲ့တော့အာနေချက်များမကောင်းမှုဒုစရအောက်ကူတူအားလုံးကော်ရှီန်ခွင့်လို့ရဲ့စုတောင်းပထနာတော်နာရှောင်းတော့မာ ဤကြောင့်မျိုးရီဥပုံနှင့်အဝင်ဝုတ်ပြကွက်ချင်းအစီစဉ်ကိုခရရှင်ကောင်းကြီးပြေတနာတော်မှာဒေသနာတရားဝေမြမိခရရှင်တာကြီးပေါ်၌အထက်မှတန်ရှင်းသောုံတော်ဒကူခွာဉျံပညာနှုတ်တော်ပဲ့ပြင်ခြင်းအားဖြင့်အထက်အရာမှလာသောသတင်းစကားဖြစ်၍ကြားနာသောကြောင့်ကျွန်မအားလုံးတို့ဝิญဉင်ခွာဖြစ်စီတော်မှာမိမိတို့အသက်တာ၌လက်တွေ့ကျင့်သုံးနိုင်ပြီးသူတစ်ပါးတစ်ဆက်ပြန်လဲဝေမြအသက်ရှင်နိုင်သောသာဓမီတည်သည်ဖြစ်နိုင်ဝယ်ရန်ခရရှင်မဆကောင်းကြီးပြေတနာတော်မှာ ဤစည်းရင်အလုံးကိုရှင်လက်တော်ဆက်ကအနမ္မာကြီးတန်ရှင်တော်ဝင်တော်ဖျာအုပ်စုရဲ့လမ်းပြပို့ဆောင်ကောင်းကြီးပြေတော်မာမိအကြောင်းတဘာယောသားတော်ကက်တင်ရှင်သခင်ခရစ်တော်ဖျာဤနာမ၌အလုံးယုဒီလီမြတ်စွာဆုတောင်းဆက်ကအနမ္မာကြီးကျေးဇူးရှင်ဖတ်ဖျာတဲ့ခင်အာမင်အလုံးပဲမေင်္ဂလာအပေါင်းခဏ်းကြောင်းနဲ့ဥပ္ပိုလ်တော်နေ့ဖြစ်ပါစေလို့ဆုမှုကောင်းတောင်းပေးလိုက်ပါရ ဒီနေ့ညာကျွန်တော်တို့အတူတူပဲလစ်လာရမယ့်အကြောင်းရင်းကတော့တသိခချင်းအကြောင်းကျွန်တော်တို့လစ်လာရမှဖြစ်တယ်။အပြာရိတ်ချမ်းပါလဲပဲကျွန်တော်တို့ကိုဖော်ပြထားပေးတယ်။ဒါဒီသိခတော်မူချင်းအကြောင်းတသိခနေတော်မူဤဆိုတဲ့အကြောင်းကိုကျွန်တော်တို့မလစ်လာခင်ခဏလေးဥညုပြီးတော့ဆူတောင်းကြရအောင်။အထက်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ပါကိုရိုင်းနုတ်ကပတော်မှုတ်သွင်းတော်မူခြင်းအားဖြင့် ဤသားရအားတော်မူသောဤနုတ်ကပါတော်ကိုကျွန်တော်တို့ဖွင့်ဖလှစ်လာသောအခါတန်신သောဝိညာဉ်တော်ရဲ့အကူအညီအမှားအဆကိုကျွန်တော်တို့လိုအပ်ပါပြီဗျာကျွန်တော်တို့ကိုလမ်းပြသွန်သင်ပြီးကျွန်တော်တို့တဦးစီနှလုံးသားပေါ်၌ကြီးသားပေးတော်မူပါဗျာနားလေ၍လိုက်လျှောက်နိုင်သောခွန်အားကိုလည်းပေးသနားတော်မူပါတပိုင်းသောသားတော်ခရစ်တော်ရဲ့နာမတော်အမည်ပြုဆုတောင်းပါ၏ဖာအာမင်ဒီစိတ်ခခြင်းအကြောင်းကိုကျွန်တော်တို့ဘုမာ ຈ້າງແຈເ במ າດ້ວຍແລ້ວສະນັ້ນຄຸນາສ ਿਆ ຄິນມောင်ນີ້ຜັດປ략ເຂົ້າມາປີເຕີນໂນດີແລ້ວແກຕិនດໍຫມູຈຶ່ງຈ້າງນີ້ຊິນຕົ້ອີວງກະລີດຽາຕີຄູດໍທະມາຕຽາກໍຈ້າງນາຍະ່ວຍໂທຄິດດໍກໍຢ່ອງຈີປີມາກະດີ້ດໍນີ້ຊິນຕົ້ຕັນຊິນຕົ້ວິນຍານດໍອີ່ຕະໄສຂະຈິ່ງກໍຄັນຍາຈາປີໂຊບືວ່າເຈນໂນສ ਿਆ ຢຸດຣະຕັນກໍບາຕັນປ່ຽນໄປປີໂຊຍະນິຄິດຄິດຕິເຢຊາກະບຽນນະເຈນໂ သင်တို့လေကဲ့တင်ချင်းဆိုင်ရတဲ့ရင်ကောင်းดีหุโดตมะเตยาကိုจ้างย่าသောအခါพยาธิทခင်อิหลูซุတော်เวเมียผิดละจ้ายิเทนโนดีคริตတော်ကိုยုံจีอยู่พยาธิทခင်ที่มิมิกดิถาတော်มุดิตันชินသောวิญญาณတော်ကိုฉาเปชินอาภิเทนโนอามิมิโรป่ายတော်มูจองကိုตไซขะรมุอิเตร ကျွန်တော်တို့ခရစ်တော်ကိုယုံကြည်တယ်ခရစ်တော်ရဲ့နောင်ကိုလိုက်ပြီးတော့ဘာဒီဇန်ခံယူအချိန်ပြီးတဲ့အချိန်ကနေစပြီးတော့ကောင်းကင်ရဲ့မိသားစုဝင်ဖြစ်တယ်ဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုတရားခတဲ့အတိအမပြုလိုက်တယ်ဆိုတော့ကြမ်းချက်ကကျွန်တော်တို့ကိုပေါ်ပြထားတယ်ဒါဒီညနေတရားခခြင်းအကြောင်းနဲ့ပတ်သက်ပြီးတော့သမာကျမ်းစာထဲမှာပေါ်ပြထားတဲ့အတိတ်ပဲဖွင့်ဆိုချက်တွေကိုကျွန်တော်တို့ဆက်ပြီးလေ့လာကြရအောင် တန်ရှင်တော်ဝิญญေတော်ရဲ့တစိက္ခချင်းကိုခံရပြီကျွန်တော်တို့ပြောတာဒါရေတဲကနေထမြောက်လာတဲ့အခါမှာတို့ရရှင်အသစ်သောအဆက်တာနဲ့ကျွန်တော်တို့အသက်ရှင်ကြတယ်သီးသန့်တန်ရှင်တဲ့အသက်တာခရစ်တော်ထံကရတဲ့အသက်တာကျွန်တော်တို့မွေးဖွားလာတဲ့အဲ့ဒီအချိန်ကနေစတော့ကျွန်တော်တို့ဘဝအသစ်ကိုကျွန်တော်တို့စကြတယ် အဲ့ဒီအသက်သောအသက်တာအသက်သောဘဝကိုဘုရားသခင်ပိုင်တယ်ဆိုတော့ဘုရားသခင်ကတစိက္ခရတယ်ကျွန်တော်တို့ကိုကြံ့သာကအဲ့လိုတွင်တင်ထားပါတယ်တာကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ကိုစိတ်မနာစေဖို့ ਨੇ တမာဒိရှိစွာနေထိုင်ဖို့အမှန်တမ်းမှအရေးကြီးတယ်မိတ်ဆွေတန်ရှင်းသောဝိညာဉ်တော်ကိုစိတ်နာစေတယ်ဆိုလို့ရှိရင်ဒီတစိက္ခခြင်းကနေကျွန်တော်တို့ ਆ ဆိုလို့ရှိရင် ဆုံးချုံသွားနိုင်တယ်ဘေးထွက်သွားနိုင်တယ်ဒါကြောင့်ကျွန်တော်တို့သမာဓိစရှိစည်းနေထိုင်အသက်ရှင်ဖို့ကအရေးကြီးပါတယ်ဗျာလေကျား90ငယ်လေးမှာလဲပဲမျက်နာတော်ကိုမြင်ရ၍တို့ရနဖူး၌လဲနာမတော်ရေးထားလက်ရှိလိတ်မိမျက်နာတော်ကိုမြင်ရမယ်မျက်မှောက်တော်မှာလဲပဲနေရမယ်နဖူးမှာလဲပဲနာမတော်ရေးထားမယ်လို့ကျွန်တော်တို့ကိုဖော်ပြထားပြီတယ် တော်ဒဇိခခြင်းဆိုတော့ဖတမဥဆုံးအတိတ်ပဲဖွင့်ဆိုချက်ကတော့ဒဇိခလိုက်ပြီဆိုကြတဲ့ဟူကအာနာရောတီခြင်းပေါ်ပြလာတယ်။ဘုရားသခင်ပိုင်တယ်။ဘုရားသခင်ဒဇိခနှိပ်တယ်။ဘုရားသခင်နဲ့သက်ဆိုင်တယ်။အဲဒီနေ့ကနေစပြီးတော့ဘုရားသခင်ရဲ့အမိတ်ကိုနာခံဖို့လိုအပ်တယ်ဆိုတော့အာနာရောတီမြဲခြင်း အဘိဘေကိုပေါ်ဆောင်ထားပါတယ်။တခင်ခရစ်တော်လည်းပဲတသိခချင်းခံရတဲ့သူဖြစ်တယ်ဆိုတော့ကျမ်းစာထဲမှာလည်းပဲပေါ်ပြထားတယ်။ဒီတသိခချင်းခံရတယ်ဆိုတဲ့အဘိဘေကလည်းဆိုတော့ခမဲတော်ကအသီးအမှပြုတယ်။ဒါကျွန်တော်တို့လည်းပဲတသိခချင်းခံရတဲ့အခါမှာကောင်းငင်က"ဤသူကငါနှစ်သက်မြတ်လို့ရငါရဲ့ချစ်သားပဲ"ဒီဆိုတော့ အသိအမှတ်ပြုခြင်းခံရတဲ့သူဖြစ်တယ်ဆိုတာကိုကျွန်တော်တို့ဖော်ပြထားတယ်ရဟန်ခန်းကြီး6ငယ်79မှာဘလို့ပြောထားသလဲဆိုလို့ရှိရင်ထိုသားလီခမဲတော်ဘုရားဤဒိသိခခြင်းကိုခံရတော့သူဖြစ်သည်ဟုမိတ္တော်မူ၏ဘုရားသခင်ခမဲတော်အသိအမှတ်ပြုခြင်းခံရတဲ့သူ တို့တူဘခရစ်တော်ကိုယုံကြည်လက်ခံပြီးတော့ခရစ်တော်နဲ့အတူမြေမြုပ်သေချာခြင်းခံရတယ်ခရစ်တော်နဲ့အတူရှင်ပြန်ထမြောက်တယ်သူဟာလည်းပဲဤသူကငါနှင့်တည့်မြနှိုရငါ့ရဲ့ချစ်သားပဲဆိုတော့ကောင်းကင်မိသားစုဝင်ဖြစ်ဘုရားသခင်ကကျွန်တော်တို့ကိုအသေအမပြုတာဖြစ်တယ်လို့ကျွန်တော်တို့ဖွပြထားတယ်ဒုတိယတစ်ချက်ကတော့တရားခချင်းနဲ့တွဲပါလာတဲ့အကြောင်းအရာရှိတယ် အဲ့အเจ้าညာကတော့တစိက္ခပြီးဆိုလို့ရှိရင်တစိက္ခထားတဲ့သက်သေးကနော်ခင်ရှားလာတာပဲတဘောကစာအိတ်ပေါ်မှာကျွန်တော်တို့ချိတ်ကိုနှိတ်လိုက်ပြီးဆိုလို့ရှိရင်ချိတ်ကပျော်တယ်ပြီးတော့ချိတ်ကကတ်သွားတယ်ချိတ်ကဆိုလို့ရှိရင်တစိက္ခကိုထင်ထင်ရှားရှားကျွန်တော်တို့တွေ့ရတယ်အဲ့ဒီသက်သေးကတော့ဖရာတခင်ဘက်မှာကျွန်တော်တို့ယတီးတဲ့သက်သေးဖရာတခင်ရစကားကိုနာခံတဲ့သက်သေးဆိုတော့ပေါ်ပြတာတယ် အောကိုရင်သူพระธรรมสงฆ์အခမ်းကြီးကိုးအငွေနှစ်မှာငါသည်တမန်တော်မန်သည်ဟုသင်တို့သည်တပြည့်တော်ဖြစ်တော်အားဖြင့်ငါတို့ကိုတသိခကြ၏ငါကစစ်မှန်တဲ့တမန်တော်ဖြစ်တယ်ဆိုတာဘယ်လိုလို့သိရသလဲဘယ်တသိအားဖြင့်သိရသလဲဆိုတော့သင်တို့ကတပြည့်တော်ဖြစ်ခြင်းအားဖြင့်တဘောကတသိခခြင်းခံရတဲ့သူတွေဟာတပြည့်တော်တွေကိုမွေးထုတ်တယ် သာတက်သေးသင်ရှားတဲ့လက္ခဏာပဲ။နော်။ဒါကြောင့်ကျွန်တော်တို့မှာဒဇိက္ခချင်းကိုခံရတယ်ဆိုလို့ရှိရင်မိမိကိုယ်ကိုပြန်ဆင်ခြင်းကြီးပါ။တပဲ့တော်တွေကိုပြန်လဲ၊မွေးထုတ်တာရှိသလား။ဒါမှမဟုတ်အိမ်တော်မိသားစုမှာဌာအားသူတွေကိုပြန်လဲဝေင့ပြီးတော့ပြောင်းလဲတာတွေရှိသလားဆိုတာကျွန်တော်တို့နော်ကိုယ်ကိုကိုပြန်ဆန်းစစ်ဖို့ပဲဖြစ်တယ်။နောက်ဒဇိက္ခချင်းအနက်အတဲ့ပဲတစ်ခုကတော့အတီးပြုတ်ခြင်းတဲ့။ ပြာသခင်ကသူ့ရဲ့သားသမီးအဖြစ်အဲ့ဒီသူကိုတည့်ရဝင်သတ်မာလိုက်တယ်ဒီလိုဒိစိတ်ခါချင်းခံရပြီးပြီဆိုတာ ਨੇ ကျွန်တော်တို့စိတ်နှလုံးแท้ကိုဝိညာဉ်တော်ကကိန်းကိုနေရယူလိုက်တယ်စိတ်နှလုံးแท้မှာเนาะဒါတော့ဒိစိတ်ခါချင်းဆိုတာတန်ရှင်သောဝိညာဉ်တော်ရဲ့ကိန်းကိုချင်းတန်ရှင်သောဝိညာဉ်တော်ရဲ့အောက်ဆိုးခြင်းတန်ရှင်သောဝိညာဉ်တော် နေရယူပီဆိုတာကိုเนาะဘုရားသခင်ကအတီးပြုတ်တယ်အဲ့ဒီကိစ္စကနေစပြီးတော့ကိုယ့်အလိုကိုယ်ဆန္ဒကိုရှစ်တန်းတင်ရတော့တင်ရတော့တာမဟုတ်ပဲနေတန်ရှင်သောဝိညာဉ်တော်ရဲ့အကြံအစည်တန်ရှင်သောဝိညာဉ်တော်ရဲ့ပဲ့ပြင်ဆုံးမချင်းနေကိုကျွန်တော်တို့ဥစားပြီးပြီးတော့နာခံတယ်လိုက်လျှောက်နိုင်တဲ့ခွန်အားတွေကိုလည်းပဲကျွန်တော်တို့အသနာခံတယ်ပြီးတော့ ရန်ရှင်းတဲ့ခရိယန်အသက်တာကိုကျွန်တော်တို့ဟာခยีဆုံးတဲ့အထိကိုဆက်ပြီးတော့ခြစ်တက်သွားကြတာဖြစ်တယ်။ကောရိန္သုဒုတိယအဆောင်ခန်းကြီး1ငွေ20နှစ်မှာထိုဖျားသခင်ကြီးငါ့ရုပ်ကိုတစိက္ခ၍ငါ့ရုပ်စိတ်နှလုံးထဲ၌ဝိညာဉ်တော်တီးဟူသောဇယံကို twin ပေးတော်မူ၏တဲ့။အော်ဖျားသခင်အတီးပြုတ်တယ်။ဘလို့အတီးပြုတ်လဲ။ကျွန်တော်တို့ရဲ့စိတ်နှလုံးထဲကို တန့်ရှင်သောဝိညာဉ်တော်ဆိုတဲ့ဇယံကိုကျွန်တော်တို့ကိုပေးသွင်းလိုက်ပြီ။ဒါသူရဲ့တာသမိဖြစ်ကြောင်းတန့်ရှင်သောဝိညာဉ်တော်ရဲ့အုတ်ဆုံးမှုကိုခံယူတယ်။ဒါခရိယံရဲ့အသက်တာဆိုလို့ရှိရင်တန့်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေဖို့အရေးကြီးတယ်။เนาะတစ္စာရှိဆိုတာကျွန်တော်တို့လိုက်လျှောက်နာခံဖို့ကအရေးကြီးတယ်ကျွန်တော်တို့ဖော်ပြထားတယ်။နောက်ဒဇိကခခြင်းဆိုတဲ့ထူးခြားတဲ့အတိတ်ပဲတခုကတော့ စစ်တားချင်းဖြစ်တယ်။ဖျားဒခင်ကသေသေးချာချာစီမံထားပြီးတော့ကျွန်တော်တို့ကိုစီးနဲ့ဘောင်နဲ့ကာယံထားတဲ့နေရာမှာကျွန်တော်တို့ကိုထားတယ်။တဘောကဖျားဒခင်ရယ်သားသမီးဖြစ်လာတဲ့နောက်ပိုင်းမှာဆိုလို့ရှင်ဖျားဒခင်ကကျွန်တော်တို့ကိုစစ်တာရယ်အန်တဲ့အမျိုးမျိုးကနေကာကွယ်တယ်။စီးနဲ့ဘောင်နဲ့ကျွန်တော်တို့ကိုတားထားတယ်။ ကျွန်တော်တို့ကနာခံလိုက်လျှောက်တဲ့ညစ်ဘေးရန်သူမှကျွန်တော်တို့ကိုကြော်နေပြီးတော့အနိုင်ယူလို့မရဘူး။နော်အဲ့ဒါကိုကျွန်တော်တို့ဘုရားသခင်ကသေသေချာချာစီမံထားတယ်။ဒါဘုရားသခင်ရဲ့စီမံထားတဲ့အတိုင်းကျွန်တော်တို့အသက်ရှင်မယ်ဆိုလို့ရှင်ဘေးအန္တရာယ်အပေါင်းကိုကျွန်တော်တို့ကြောက်ဖို့မလိုဘူးတဲ့။ဒါရှောလမုန်ရဲ့သခြင်းမှာဘလို့ရေးထားလဲဆိုတော့အခန်းကြီး၄အငယ်၁၁မှာ nga na ma nga khin bon di wen ka do u yin pait tha do ye kan ta saik kha do ye twin phip pi i de wen ka tha de u yin u yin ga wen ma shi de u yin mho bu de chan lo ye kan ga le be baw ne kalana ne te te ja ja pait tha de pi raw chan lo ye atet san ye twin ga le be phaya thikha te te ja ja ta saik kha ra de phaya thikha te te ja ja ka kwe tha de ကျွန်တော်တို့ကိုဖော်ပြတာပြတယ်တဲ့เนาะနောက်ဒိသေခခြင်းဆိုတော့နောက်ထအတိပယ်တစ်ခုကတော့ချစ်ချင်းရတဲ့တက်တည်ပဲကျွန်တော်တို့လက်ထတဲ့အခါမှာစာရွက်ပုံမှာစာချုပ်စာတမ်းတွေကိုကျွန်တော်လို့ကြာတယ်ဒီပြားသခင်ရဲ့ဒိသေခတဲ့တက်တည်ကကျွန်တော်ရဲ့စာချုပ်စာတမ်းထက်ကိုပို့ပြီးတော့ခိုင်းလုံတယ် ဒါကြောင့်လို့ဘာနဲ့တူလဲဆိုတော့ဒါကဗဒိညင်ပဲဗျာသခင်ရဲ့ဗဒိညင်ဒီဗဒိညင်ကိုဆိုလို့ရှိရင်ဘုရားသခင်ဘာနဲ့တက်တဲ့တူလဲဆိုတော့ချစ်ချင်းနဲ့သူကတက်တဲ့တီးထားတယ်ဒါကျွန်တော်တို့ဘက်ကလည်းပဲဒီချစ်ချင်းဘုရားသခင်ကျွန်တော်တို့ကိုချစ်သလို့အဲ့ဒီတန်ဖိုးကိုလည်းပဲကျွန်တော်တို့နားလေဖို့အရေးကြီးတယ်ဟောဘုရားသခင်ရဲ့ချစ်ချင်းမေတ္တာဟာအလွန်ပဲအချိန်အဝါကြီးတယ်လူသားတွေကိုသူချစ်သလို့သူကိုပြန်ချစ်စေခြင်းတာက ဘုရားသခင်ရဲ့ချစ်ခြင်းမေတ္တာပဲဘုရားသခင်ကလူသားကိုအလွန်ချစ်တော်မူလေလူသားတွေကလည်းပဲစိတ်နှလုံးအကျွင့်မဲ့ပြန်ချစ်ဖို့ဘုရားသခင်ကမျော်လင့်တယ်တူနှလုံးသားနဲ့ကျွန်တော်တို့ရဲ့လက်ရလက်ရုံပုံမှာဆိုလို့ရှိရင်ဒီစိတ်ခတဲ့ဘုရားဖြစ်ပြီးတော့သူ့လိုပဲကျွန်တော်တို့ကိုဖြစ်စေခြင်းတယ်သူတန်ဖိုးထားသလိုကျွန်တော်တို့ကိုတန်ဖိုးထားစေခြင်းတယ် သူပြောသလိုကျွန်တော်တို့ကိုပြောစေချင်းတယ်သူမြင်သလိုကျွန်တော်တို့ကိုမြင်စေချင်းတယ်အပြစ်သားကိုသူလက်ခံသလိုကျွန်တော်တို့ကလည်းပဲတူူကိုတူူလက်ခံပြီးတော့ဆက်ဆံကြဖို့လည်းသူကလိုချင်တယ်ဒါကတသိခတဲ့တည့်တေးပဲဒါကျွန်တော်တို့မှာတူူကိုတူူလက်မခံနိုင်ဘူးတူူကိုတူူနော်ပြောင်းဆိုင်နေကြတယ်ဂုံပြောင်းနေကြတယ်မာမာနာတွေထားတယ်ဆိုလို့ရှိရင်ကျွန်တော်တို့မှာတသိခချင်းခံရပြီးပြီလားဒါမှမဟုတ် ดิไซกะเวซงชงดวบีล่ะสุดาจันเราอะดินี้อาพิจันเราติနိုင်ပါတယ်숄โลโมတခြင်းထဲမှာပဲအခန်းကြီး၈င6မှာจမကိုကိုရောရဲ့နှလုံးသားပေါ်မှာดิไซခရမှုပါဘုရားသခင်နှလုံးသားထဲမှာကျွန်တော်တို့ကိုดิไซခတယ်ဘုရားသခင်ရဲ့နှလုံးသားแท้မှာချက်ချင်းမိတာကျွန်တော်တို့ကိုချက်တယ် ကျ so death, kind of ွန်တော်တို့ရဲ့လက်ယုံပေါ်မှာတသိက္ခတဲ့အဲဒီချစ်ချင်းမေတ္တာကိုပဲကျွန်တော်တို့ရဲ့ညာဘက်ညာလက်ယုံပေါ်မှာတသိက္ခတဲ့အကြောင်းမူကမေတ္တာတည်တေခြင်းနဲ့အမြတကောကြီးပါဤတကောကြီးတယ်ချစ်ချင်းမေတ္တာမပြောင်းလဲနိုင်တဲ့အရာမရှိဘူးမပြစ်နိုင်တဲ့အရာတခုကချစ်ချင်းမေတ္တာနဲ့တကယ်တွဲစုံသွားတဲ့အခါကျရင်အရာရာပြောင်းလဲသွားတတ်တယ်ဆိုတာကျွန်တော်တို့ 거든요맞다마대고찌래쳇치미따아장우리띄야매래.나우대쳇가러나푸네널롱다마디색카래래.나푸네널롱다소라잔사후티디제자우리찌래카자옌.봉상네어데이베친가뚜래래.나푸네널롱다.예자지라칸지3개코니마.이텔라어묘빠옹노디. ไขมาดอณพูเนี่ยไขมาดอณะลุงชีจักอีเตไขมาดอณพูเนี่ยไขมาดอณะลุงชีจักเตณพูเนี่ยณะลุงเนี่ยဆိုတော့เนาะပုံဆောင်ချက်တူတယ်ဤဒေလာတွေကဘုရားသခင်ကိုငင်းဆန်တယ်ပုံကံတယ်ယုတ်ထုကိုကုတ်ကြွယ်တယ်ပဒေရှင်ကိုဖျက်တယ်ဒါကြောင့်မလို့ไขมาတဲ့ณพูเนี่ย ໄຂမာတော့နှလုံးရှိကြတယ်လို့ဘုရားတိက္ခာကျွန်တော်တို့ကိုဆိုကြတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဘယ်တဲ့စိတ်ကိုကျွန်တော်တို့ခံယူနေကြတယ်တဲ့။နာခံတဲ့တရားိတ်လားဒါမှမဟုတ်ໄຂမာတဲ့နှလုံးသားတရားိတ်လားဆိုတော့ကျွန်တော်တို့ကိုကိုပြန်လဲစဉ်းစစ်လို့ပါတယ်။တရားိတ်ခပြပြီးဆိုတာတခြားဘယ်သူနဲ့မှမသက်ဆိုင်တော့ဘူးလို့ကျွန်တော်တို့ပြောထားတယ်။ဒါကြောင့်မလို့တန်ရှင်းသောဝิญဉာဉ်တော်အားဖြင့် ကျွန်တော်တို့ကိုတသိခပြီပြီဆိုကြဲကိုကဤသူသည်ငါနှင့်တက်မြတ်နှိုရာငါရဲ့စသားဖြစ်သည်အခြားဘယ်သူနဲ့မှမတက်ဆိုင်တော့ဘူးဘုရားသခင်ပိုင်သာရွေးအော့ဆိုးတယ်သူဖြစ်တယ်တော့ခြိတ်ပိတ်လိုက်တယ်ဒါကြောင့်မလို့ကျွန်တော်တို့ကိုဘုရားသခင်ကတသိခလိုက်ပြီပြီဆိုလို့ရှိရင် ကျွန်တော်တို့ဟာဘုရားသခင်ရဲ့ပိုင်ဆိုင်ရာဖြစ်သွားပါပြီ။ယန္တူ साधारण เนี่ยတက်ဆိုင်ခြင်းမရှိတော့ဘူး။ဘုရားသခင်ရဲ့ကြွယ်ကာမှုအောက်မှာကျွန်တော်တို့နေတဲ့ပြည့်ခုနစ်ကြိမ်လဲတယ်။ခုနစ်ကြိမ်ပြန်လို့အဲ့ဒီကြွယ်ကာရာအထက်မှာကျွန်တော်တို့နေတယ်။နေတဲ့ပြည့်ကျွန်တော်တို့ကလုံခြုံနေတာပဲ။เนาะလုံခြုံနေတာပဲ။ဘာဖြစ်လဲဆိုတော့ဘုရားသခင်ရဲ့ချစ်ခြင်းမေတ္တာဒီကျွန်တော်တို့ကိုရဲ့ တဇိတ်ဖြစ်တယ်ကျွန်တော်တို့ကိုလုံချုံစေတယ်ယံသူစာရန်ကဆိုလို့ရှိရင်ကျွန်တော်တို့ကိုအနိုင်ယူလို့မရဘူးဆိုတာကိုကျွန်တော်တို့ဖော်ပြထားတယ်တိမောသေဒုတိယအခန်းကြီး1၅မှာဖရာသခင်သည်မိမိလူ့တို့ကိုတည်ကျွမ်းတော်မူ၏ဟူ၍၎င်းဖရာဤနာမတော်ကိုဝန်ခံတော်မူသည်ကမတရားသောအမှုကိုရှောင်ရမည်ဟူ၍၎င်းတဇိတ်ခလည်းရှိသောဖရာသခင်ဤတိုက်မြင့်သည်ခိုင်ခံ့၍တည်ကြည်၏ ရသခင်ဒဇိခ်ခလိုက်ပြီဆိုတော့ဖျားသခင်ကကျွန်တော်တို့ကိုတိကျွန်းတယ်တော့ကျွေးသိုးကိုသူကောင်းကောင်းတိတယ်ဒါကြောင့်မို့ဖျားသခင်ရံမာတော်ကိုခံယူရတဲ့သူဒဇိခ်ချင်းကိုခံယူရတဲ့သူတွေဟာမတရားတော့အမှုကိုရှောင်ရမယ် ဘုရားသခင်ရဲ့တိုင်မြင်ကခံခန့်တယ်ဘုရားသခင်ကဘယ်တော့အခါမှဗတိညင်ကိုဖျက်တဲ့ဘရားမဟုတ်ဘူးကျွန်တော်တို့လူသားတွေကသာဗတိညင်ကိုဖောက်ပြတတ်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ပေါ်ပြထားတယ်တဲ့ဒါကြောင့်မလို့အဖွင့်ကြမ်းကြဲမှာသာဝရဘုရားသည်မိမိလူစုတော်အားတိတော်မူဤဟူ၍၎င်းဘုရားသခင်နာမတော်ကိုခံရသောသူအပေါင်းတို့သည်မကောင်းသောအမှုကိုရှောင်ရမည်ဟူ၍၎င်း กมี่เยโททาติมิมีหลูร่อကိုတိจွမ်းတယ်ဒါမိမိလူတော့ဘဲကလဲဘဲမတရားတော့အမှုကိုရှောင်ရှားရမယ်မတရားမကောင်းမှုကိုရှောင်ကြည်ရမယ်အဲ့ရာအဲ့တဇိတ်မှာကျွန်တော်တို့ဖရားရှင်ရဲ့တဇိတ်ကိုခံရပြီးဆိုလို့ရှိရင်ဒုစရိုက်ကိုကျွန်တော်တို့ရှောင်ကြည်ရမယ် မကောင်းတော့မှုကိုကျွန်တော်တို့ရှောင်ရမယ်ဆိုတာဒီအသိစိတ်ကကျွန်တော်တို့ရဲ့နှလုံးသားပုံမှာเนาะကျွန်တော်တို့အမြဲတမ်းမှတ်သားထားဖို့အရေးကြီးပါတယ်။ဒါတော့ဒီစိတ်ခခြင်းလို့ကျွန်တော်တို့ပြောတဲ့အခါမှာလူစိတ်နှလုံးတစ်ထမ်းမှာတန်ရှင်းသောဝิญဉ်ဉ်တော်အလုလုဖြစ်တယ်။ကျွန်တော်တို့ရဲ့စိတ်နှလုံးတစ်ထမ်းမှာတန်ရှင်းသောဝิญဉ်ဉ်တော်အလုလုတယ်ဆိုတာကိုဖော်ပြထားတယ်။တုတ်တန်ချန်ခန်းကြီး၈13မှာသာဝရဖျားကိုကြောက်ရွံ့သောသဘောက ဒူးစရိုက်ကိုမုံသောသဘောတီး။မာနာထောင်းလွားခြင်းစော်ကားခြင်းမကောင်းသောလမ်းသို့လိုက်ခြင်းကောက်သောစကားဖြင့်ပြောဆိုခြင်းတို့ကိုငားမုံဤ။ကျွန်တော်တို့ရဲ့နေလုံးသားထဲမှာတန်ရှင်းသောဝိညာဉ်တော်အလုတ်လုတ်လို့ကျွန်တော်တို့မှာရှင်ရှုံသွားခဲ့တဲ့ပုံသဏ္ဍာန်တွေစိတ်ရတဲ့တန်ဍာန်တွေကို ဘုရားသခင်ရဲ့ပုံသဏ္ဍာန်နဲ့ပြန်လိုဖြစ်လာနိုင်တယ်เนาะကျွန်တော်တို့ကိုဘုရားသခင်ကကိုယ်ခန္ဓာအရသူ့နဲ့ပုံသဏ္ဍာန်တူဖြန်ဆင်းခဲ့တာဒီမှာကဘဲတဲ့ကျွန်တော်တို့ရဲ့စိတ်ဝိဉ္ဇဉ်ကိုလဲဘဲသူ့ရဲ့သဏ္ဍာန်နဲ့အတူပြန်ကျွန်တော်တို့ကိုဖြန်ဆင်းတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဆုံးရှုံးသွားတဲ့ဒီစိတ်သဏ္ဍာန်ကြီးဝိဉ္ဇဉ်ရေးရဒီ ပြာဒခင်ရဲ့ပုံသဏ္ဍာန်ဒီပြန်လဲရရှိဖို့ကတန့်ရှင်းသောဝိညာဉ်တော်ကပဲအလုပ်လုပ်တယ်။အဲဒါတန့်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ရဲ့နှလုံးသားထဲမှာအလုပ်လုပ်ခွင့်ရတယ်၊အလုပ်လုပ်နေတယ်။ဒါတန့်ရှင်းသောဝိညာဉ်တော်ကိုကျွန်တော်တို့ငြင်းဆန်တယ်။เนาะကျွန်တော်တို့ပိတ်မားတယ်ဆိုလို့ရှိရင်ဒီသဒ္ဒန်ကကျွန်တော်တို့မမြင်ရဘူး။ကျွန်တော်တို့ဇာတိကဇာတိပဲဖြစ်နေမှာပဲတဲ့။เนาะဒါကြောင့်မလို့ ကျွန်တော်တို့တစိုက်ခခြင်းလို့ပြောတဲ့အခါမှာတန့်ရှင်းသောဝိညာဉ်တော်ရဲ့အလုလုတာကိုလည်းပဲနောက်ကိုကိုကိုပဲတန့်ရှင်းအော်ကိုကိုကိုပဲဖျောက်မအောင်သူများအတိအမှပြုတ်အောင်ကြိုးစားတာထက်တန့်ရှင်းသောဝိညာဉ်တော်ရဲ့အလုလုတာကိုကျွန်တော်အများအားနာခံပြီးတော့နှိတ်ချသွားတယ်ဖရာသခင်ရှင့်မှာတီးခံပြီးတော့စောင့်ဆိုင်းကြဖို့ကအရေးကြီးတယ်တန့်ရှင်းသောဝိညာဉ်တော်အလုလုချင်းကြောက် ကျွန်တော်တို့လူသားတွေဟာဖရဲသခင်မြင်သလိုမြင်တတ်လာမယ်။ဒါဆင်းသောဝိညာဉ်တော့အလုတ်လုတ်တဲ့ချင်းကြောက်ပဲ။ဖရဲသခင်ပြောသလိုကျွန်တော်တို့ပြောတတ်လာမယ်။တန်ရှင်းသောဝိညာဉ်တော့အလုတ်လုတ်ချင်းအားဖြင့်ဖရဲသခင်ချက်သလိုကျွန်တော်တို့ချက်တတ်လာမယ်။တန်ရှင်းသောဝိညာဉ်တော့အလုတ်လုတ်ချင်းအားဖြင့်ဖရဲသခင်မုန်းတာတွေကိုလည်းပဲကျွန်တော်တို့မုန်းတတ်လာမယ်။ ဖျားတဲ့ကင်းကအပစ်ကိုမုံပြီးတော့အပစ်သားကိုချက်တယ်ဆိုတော့ကိုကျွန်တော်တို့နားလည်လာမယ်။တန်ရှင်သောဝိညာဉ်တော်အလုတ်လုတ်ချင်းအားဖြင့်ဖျားတဲ့ကင်းရဲ့နှလုံးသားနဲ့ထပ်တူကြာလာလိမ့်မယ်ဆိုတာအဲ့ဒီသဒံကိုကျွန်တော်တို့ပြန်လဲပေါ်လာမယ်မရှိသေး။ဒါတော့တန်ရှင်သောဝိညာဉ်တော်ရဲ့အလုတ်လုတ်မှုကကျွန်တော်တို့တသိခတဲ့တန်ရှင်သောဝိညာဉ်တော်ဟာဆက်ပြီးတော့အစုံတိုင်အောင်အလုတ်လုတ်ခွင့်ရဖို့ကအမတန်အမအရေးကြီးပါတယ်။ ဘုရားသခင်ရဲ့တရှိခနဲ့ခြင်းကိုဖျက်စီးဖို့ကကြံရွယ်တဲ့လူလည်းရှိတယ်။လရပဲเนาะလက်ကြလက်ပဲမဘုရားသခင်အတရှိခသလိုပဲဘုရားသခင်လုပ်တဲ့မြတ်အရာတွေကိုလိုက်ပြီးတော့တုပတဲ့သူကတော့သာဒံပဲ။ဒါကြောင့်မလို့သာဒံလဲပဲဘုရားသခင်တရှိခတဲ့ဘယ်မှာနဖူးမှာလက်ရလက်မှာပဲသူလဲပဲ ဒါသိခပ်မကြိုးစားရဲဆိုတာကိုကျွန်တော်တို့ဗျာဒိတ်ကြမှာတိတိကျကျဖော်ပြထားတယ်။နော်အတိကဒဇိက္ခတဲ့အရာကတော့ဘုရားသခင်ပြန်ပြီးတော့ဖြစ်စေခြင်းနဲ့ပုံသဏ္ဍာန်တွေကိုပေါ်လာအောင်စတဲ့ကအဲ့ဒါကိုရည်ရွယ်တယ်။ဘုရားသခင်ကဒဇိက္ခနိုင်ထားတဲ့နဖူးနဲ့လက်ရလက်ကိုမှတမင်ရွေးနေပြီးတော့ပြုတ်လုံနေတာကိုကျွန်တော်တို့သတိထားပါ။နော်ဒါကြောင့်ဗျာဒိတ်ကြမှာကျွန်တော်တို့တိတိကျကျဖော်ပြထားတယ် နပူနဲ့လက်ရလက်မှာစာရန်စိတ်ခတ်ဖို့စ조사နေတယ်လက်ရလက်နဲ့လက်ရပဲတော့ဟာဆိုလို့ရှိရင်ဘာနေရလဲဆိုတော့ဖုရားသခင်ရဲ့ကောင်းကြီးမင်္ဂလာတွေတီရှိတဲ့နေရဖုရားသခင်ရဲ့ဗဒိညင်ခိုင်မာတဲ့နေရเนาะဒါဒီနေရကိုဆိုလို့ရှိရင်စာရန်ကဖြစ်စီဖို့စိတ်အစ်စ်ကိုခတ်ဖို့เนาะကျွန်တော်တို့အမြဲတမ်း조사နေတယ်ဆိုတော့ကျွန်တော်တို့ တိဗုလိုရေဗျာတဲ့ຈັງອຂາຍ73ອັງເ6619မှာ ng ွေຍາດາ દોതു ຊິນແຍ દોതു ຈွန်ຂັນຍາດາ દોതു ລົດ દોതു ອຈີ້ງແຫຊິດມຍາໂລທີເລັດຍາເລັດໄນພິດເສນະພູໄນພິດເສະດະໄຊແລະມະໂກຄັນເຊခြင်းງາລະກອງໂທດະໄຊແລະມະຕີຫູ દો ສາແຍອີນາມະພິດເສະນາມະອີອື່ຕົວພິດເສະຕະຄຸຄຸກູມະຄັນ દોതു ຕະຍ່ອມຍະມະຍໍມະເວເຊခြင်းງາລະກອງສີເຍນອີ naphu လက်ยาလက်မာစာရန်ကတိစိခါ့ကိုစ조사တယ်ဆိုတာကိုကျွန်တော်တို့ပြောထားပြီး naphu เนี่ยလက်ยาလက်မာလဲပဲဘာတိစိဖျားသိခင်ขัดท้าตะเลยคริยันนี่คริตอကိုยงจีบีนอกปั่นก็ဆိုเลยพี่อาธิการซีดิจาๆดูปั่นเลยဆိုတာကိုติสิติสิขะราภีทาဖြစ်တယ်だจอมรู้พี่อาธิการ ပိုင်နဲ့အရာတွေကိုပဲစာရန်ကလည်းသူပိုင်ပါတယ်ဆိုတော့တက်စီပြလိုက်မယ်မေးဆွေဒီနောက်ဆုံးတော့ကာလမှာဖြင်းဖြင်းထန်ထန်ကိုကျွန်တော်တို့တွေ့ရလိမ့်မယ်ကျွန်တော်တို့အထူးတတိပြုဖို့ရန်သူစာရန်ရဲ့တစိက္ခခြင်းကိုမခံမယူဖို့ကျွန်တော်တို့ကလိုအပ်နေသလိုတဖက်ကလည်းပဲဖျားသခင်ရဲ့တစိက္ခခြင်းကိုငင်းပယ်တဲ့သူမဖြစ်ဘွားလဲအရေးကြီးတယ်だကြအောင်လို့သခင်ယေရှုကိုမိမိရဲ့ကဲတင်ရှင်အဖြစ် ယုံကြည်လက်ခံထားဖို့ကအရေးကြီးတယ်ကျွန်တော်တို့ဝန်ခံပြီးတော့ယုံကြည်ထားတဲ့သခင်ခရစ်တော်ရဲ့ဖြောင့်မခြင်းသခင်ခရစ်တော်ထံကအသက်သခင်ခရစ်တော်ထံကဘဝသခင်ခရစ်တော်ရဲ့သန့်ရှင်းခြင်းသခင်ခရစ်တော်ရဲ့စုံလင်ခြင်းဒီအရာတွေဟာသခင်ခရစ်တော်ရဲ့အသက်တာကိုကျွန်တော်တို့အဆုံးတိုင်းတည်တင်ဖို့အရေးကြီးတယ်လက်ခံထားဖို့အရေးကြီးတယ်ကျွန်တော်ရဲ့စစ်နေလုံးတွေမှာမှတ်သားထားဖို့ ခရစ်တော်ရဲ့ဖြောင်းမှချင်းကြောင့်ခရစ်တော်ကကျွန်ောရဲ့အပြစ်ကိုအားလုံးခံယူလိုက်ပြီးတော့ကျွန်တော်ကိုသူကတန်ရှင်းတဲ့ဘဝကိုပေးခြင်းကြောင့်ကျွန်တော်ကတန်ရှင်းနေတယ်ဆိုတာကိုအဲ့ဒါလက်ခံထားဖို့အရေးကြီးတယ်။ဒါတော့ဒီကနေ့မှာကျွန်တော်တို့ကခရိယန်ဖြစ်ပြီးတော့ကိုကို့ရဲ့ဖြောင်းမှချင်းကို့ရဲ့ဖြူစင်ဖြောင်းမှချင်းဖြူစင်ခြင်းစတဲ့ဖြင့်တန်ရှင်းခြင်းတွေကိုထားသူတဲ့ပေါ်တော့တန်ရှင်းတာကိုကိုကို့ကိုဂုံယူ ပိုပိုဆရာကျွန်တော်တို့လက်စားနေတာဖြစ်တယ်။ဒါကြောင့်ဘ ्या တိကျန်းအခိုင်းဆက်လေးငယ်ကိုးမာလဲပဲ။တတ္တယကောင်းငယ်တမန်ကအကျဉ်သူသည်။သားရဲနဲ့သူဤရုတ်ထုကိုကိုးွယ်ရဲ့သူဤဒဇိတ်လက်မကိုနှဖူး၌ခံသည်ဖြစ်စေလက်တိုက်ခံသည်ဖြစ်စေထောသူသည်ဖရာတခင်ဤဒေါသဖလား၌လောင်တော့အမြတ်တော့စပြစ်ရေကိုတောက်ရဲ့လိမ်မိ။နှဖူး၌လက်ရာလဲ၌ အဲ့ဒီတာရရဲ့တရားစ်လက်မစာရန်ရဲ့တရားစ်လက်မကိုကျွန်တော်တို့ခံမဲဆိုလို့ရှိရင်ဖျားတဲ့ခင်ရဲ့အမျက်ရောစပြည့်ရဲ့အစ်ကိုကျွန်တော်တို့따ရမယ်လို့ကျွန်တော်တို့တည်သေးချာချာသတိပေးထားတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီကနေ့ကျွန်တော်တို့ခံယူထားတဲ့အရာဟာခရစ်တော်ရဲ့ဖြောင့်မခြင်းကိုကျွန်တော်တို့ဒီမှာတည်နေတာလားခရစ်တော်ရဲ့သန့်ရှင်းတဲ့အသက်တာခရစ်တော်ရဲ့အစ် ကျွန်တော်တို့တည်နေသလားဆိုတော့အစုံးနိုင်တည်နေဖို့ကျွန်တော်တို့အရေးကြီးဆုံးဖြစ်တယ်တဲ့အကယ်၍သူတို့သည်တည်ပေးတာကိုမယုံဘူးနားမထောင်ဘူးဆိုလို့ရှိရင်ဖရာသခင်ရဲ့အမျက်တော်ခွဲ့ဖလားကိုတောက်ကြရမှာဖြစ်တယ်လို့ကျွန်တော်တို့သိကြပေါ်ပြထားတယ်တဲ့ဒါကြောင့်မလို့ဂိယူနာတိတ်ဂိယူနာတကားပိတ်ချင်းမလာခင် အစရင်င့်ပြင်ဆင်ထားတဲ့တို့သမီးဖြစ်ဖို့နဲ့ဖရာသခင်ရဲ့တဇိက္ခခြင်းကိုမခံရလေတဲ့သူတွေကိုကျွန်တော်တို့တက်သေးခံလှုပ်ဆောင်ကြဖို့စ조사ပြီးတော့လှုပ်ဆောင်ကြရအောင်လို့ကျွန်တော်တို့အားပေးခြင်းနဲ့သူသူတို့ပါးဒီဖရာသခင်ရဲ့တဇိ့ကိုလက်ခံလာအောင်ကျွန်တော်တို့လှုပ်ချင်းအားဖြင့်ကျွန်တော်တို့ခံယူထားတဲ့တဇိ့ကပေါ်ပြီးတော့ခိုင်မာလာမှဖြစ်တယ်နော် အယောင်လိ ite, o sea, ု့ကျ iento, fruits, um, ွန်တော်တို့ရဲ့သက်သေးတင်ရှားခြင်းကတော့ဘုရားသခင်ရဲ့ဒဇိတ်ခတဲ့ချင်းခံတဲ့သူဥည်ရီတိုးလာတယ်ဆိုတာကျွန်တော်တို့ရဲ့ဒဇိတ်ရရှိထားတဲ့သက်သေးလက္ခဏာပဲတဲ့ဟာကျွန်တော်တို့အားလုံးဂယုဏကံကားမပိတ်ခင်မှာအစင်တဲ့ပြင်ဆင်ထားတဲ့သရိုသမီးအဖြစ်နဲ့เนาะခရစ်တော်ကြွာလာခြင်းကိုမျှော်လင့်တဲ့သူအနည်းနဲ့ဒဇိတ်ခခြင်းမခံရ တဲ့မြတ်ကံရသေးတဲ့သူတွေကိုကျွန်တော်ဟောပြောတဲ့တေခံပြီးတော့ဖရားသခင်ရဲ့တ�စိတ်ကိုခံယူကြဖို့တန့်ရှင်သောဝิญญေတော်ရဲ့တ�စိတ်ခါခြင်းကိုခံယူကြဖို့ကျွန်တော်အာလုံးအတူတူကကြိုးစားလှုပ်ဆောင်ကြပါစို့လို့အားပေးရင်းတဲ့အညနေเนาะအားပေးရင်းတဲ့ညီကုန်းချုပ်ပါတယ်ယေစုတင်ပါ يعني ကျွန်တော်တို့စီဝေးပိတ်ဆူတောင်းတဲ့အနေနဲ့အားလုံးအတူတူကဆုတောင်းကြပါစို့အထက်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဘုရားကိုတော်ရဲ့ဂျေစုကိုတော်ရဲ့ဂိယူနာတော်တည်ကြီးမြလာပါ၏ထွတ်ပြေမကကိုတော်တည်ကျွန်တော်မျိုးတို့အားပိုင်တော်မူသောကိုဒသိတ်ခ၍တက်သေးကိုထင်ရှားစေပါ၏ဘုရားကိုတော်ရဲ့ဒသိတ်ခခြင်းကိုခံရသည့်အတွေ့အကြုံလည်းပဲဂျေစုတင်ပါ၏ ဆုံးတိုင်အောင်ကျွန်တော်တို့အားကာကွယ်ပြီးလုံခြုံစေသည့်အတွက်ကြောင့်လည်းပဲကျေးဇူးတင်ပါ၏ဗျာ။အင်းညာအနေနဲ့ကျွန်တော်တို့ကြားနာခဲ့ရသည့်အတိုင်းတသိခ်ခခြင်းကိုခံယူထားသူများသည့်တသိခ်ခခြင်းမခံရသေးသောသူများတသိခ်ခခြင်းကိုခံယူလာအောင်ကျွန်တော်တို့ကြိုးစား၍လှုံ့ဆော်ကြရမည်ဖြစ်ပါ၏ဗျာ။ဒီကောစစ်ခိုင်းထားသော၎င်းနာလို့သည်လည်း ကျွန်တော်တို့ရဲ့အူစီရဲ့အသက်တာ၌ပြီးမြောက်အောင်မြင်စေဖို့ရန်မားသာတော်မူပါဗျာ။အရာရာအလုံးကိုတော်သည်စီစဉ်၍စီမံထားပေးသည့်အတွက်ကိုတော်ကိုကျေးဇူးတင်ပါ၏။ကိုတော်ရဲ့ဘုန်းတော်နာမတော်သည်အစဉ်ကြီးမွန်းခြင်းကိုခံရပါစေသော။ဤည၌ကျွန်တော်တို့ကြားနာရမြစ်တည်င်းစကားအတိုင်းဤဒိသိတ်ခါခြင်းကိုတည်တည်ကြာကြပြန်လဲလစ်လားလဲ့အရေးကြီးသောအကြောင်းအရာကိုသူတစ်ပါးအားလည်းပဲနားလဲအောင်ပြန်၍ရှင်းပြတတ်ဖို့ရန် ဒါသင်သောဝိညာဉ်တော်သည်ကျွန်တော်မျိုးတို့ကိုလမ်းပြ၍ဆက်လက်ပူဆောင်တော်မူပါဘုရားခရစ်တော်ရဲ့နာမတော်အမည်ပြည့်ဆုတောင်းပါ၏အဖအာမင်